ကျွန်တော်ဒီတောင်ကြီးကိုရောက်နေရပါတော့ကျွန်တော်အေဒန်ချန်နယ်ဆိုတဲ့အစီအစဉ်ရိုက်ဖို့တက်တယ်ရောက်နေရပါဒါပေမဲ့ဒီနေ့ကတနင်္ဂနွေနေ့ဖြစ်တဲ့အတွက်အားလုံးအဆင်ပြေပါအဲ့ဒီမှာကျွန်တော်ဒီတောင်ကြီးမြို့ကိုလည်းကျွန်တော်ဒီမှာကြောင့်ဆက်ပါပဲရှိသေးတယ်ဆိုတော့အဲ့ဒါကြောင့်မို့ကျွန်တော်တောင်ကြီးကဘုရားပြုနေဖြစ်ပြီးတော့ကျွန်တော်မရောက်ဘူးတဲ့ဒီနေရာဒီတိုင်းပေါ့
Dance, dance.